အားလုံးမင်္ဂလာပါကျွန်တော်ရဲ့ဗီဒီယိုတင်ကားစာနေပြန်လဲကြိုဆိုပါရစေ Adobe PageMaker တင်ကားစာဖြစ်ပါတယ်ဒီခါတင်ကြပေးမှာကကျွန်တော်ဒီရဲ့ Adobe PageMaker မှာ bullet and numbering ထည့်တဲ့နည်းကိုတင်ကြပေးမှာဖြစ်ပါတယ်အဲရှင်းရှင်းလင်းလင်းပြောရမယ်ဆိုရင် Adobe PageMaker မှာအဲမျိုး 1 2 3ဆိုတဲ့ list တွေအစင်တိုင်းဖြစ်အောင်လုပ်မယ်ပေါ့နော်အဲ့တော့ list တွေမလုပ်ခင်မှာ bullet and numbering တို့ခေါ်တယ်ပေါ့နော်အဲ့လိုမျိုးမလုပ်ခင်မှာကျွန်တော်စာရင်ရေးထားဖို့လိုအပ်တယ်အဲ့တော့ကျွန်တော်ရေးလိုက်မယ်အဲ CMPUD ရကွန်ပျူတာပြီးရင်တကြောင်းစဉ်းစားဖို့လိုအပ်တယ်ကွန်ပျူတာပြီးရင် PageOne ဖုန်းပြီးရင် CR ကပြီးရင်အဲ MOUSE mouse KEY BOARD keyboard အဲပြီးရင်အဲ MONITOR monitor โอเคကျတော့ဒီရဲ့ကွန်ပျူတာဖုန်းဒီစာကြောင်းတွေကိုကျွန်တော်တို့ကဒီမျိုးအရှိရနေ1 2 3လေးဒါမှမဟုတ်ရင်တစ်ခုခုနဲ့ပေါ့နော်အဲ list လေးအဖြစ်ပေါ်စေချင်တယ်ဆိုရင်အရင်ဆုံးစာရင်ရေးလိုက်စာရေးတဲ့အခါမှာတကြောင်းစဉ်းထားဖို့လိုအပ်တယ်တကြောင်းစဉ်းထားပြီးဆိုရင်သူ့ကိုဆက်လက်မှတ်လိုက်နော် test 2နဲ့ဆက်လက်မှတ်လိုက်ဆက်လက်မှတ်ပြီးတော့ကျွန်တော်တို့က menu bar နဲ့ utility ကိုနှစ်ရောင်မှာဖြစ်ပါတယ် utility ထဲမှာဘာပါလဲဆိုရင် plug in ဆိုတာပါပါတယ်အဲ plug in ထဲမှာကျွန်တော်ရွေးရမှာ bullet and numbering ကိုရေးရအောင်ဖြစ်ပါတယ်အဲ့တော့ bullet and numbering ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်ကျွန်တော် bullet and numbering ဆိုတဲ့ box လေးပွင့်လာမှာမေးစစ်နေတဲ့ဘယ်ပုံစံကြိုက်လဲပေါ့နော်လောလောဆယ် bullet style ဆိုတဲ့အောက်မှာ disk ရှိမယ် square ရှိမယ်ပေါ့နော်အဲ့တော့ကျွန်တော် square ကိုနှိပ်လိုက်မယ်နှိပ်ပြီးတော့ရင်အဲ okay ကိုနှိပ်လိုက်မယ်အဲအဲ့ဆိုကြည့်လိုက်ဒီမှာစာရရဲ့ရှိမှာဟာဖြစ်သွားပြီပေါ့နော်အဲ့ဘောက်ဒီကောင်ကကြံခဲ့ရကြံခဲ့ရဒီကောင်ကဆက်လက်မှတ်ဒီကောင်ကတကြောင်ဆင်းထားမယ်နော်ဆရာဆင်းထားပြီးရင်သူ့ဆက်လက်မှတ်မယ် utility ထဲက plug in ထဲက bullet numbering မှာ square ကိုနှိပ်ပြီး okay နှိပ်လိုက်မယ်အဲ့တော့သူလည်းဖြစ်သွားပြီအဲ့ဒါက bullet and numbering ထည့်ရပါတော့โอเคအဲ့တော့ကျွန်တော်ပြန်ရေးမယ် compute compute ရ computer phone ဖုန်းပြီးရင် cr ခါပြီးရင် key board keyboard monitor monitor ထားပါတော့ကျွန်တော်ဓာကြီးပဲရေးပြလို့ဓာကြီးပဲလုပ်လို့ရလားဆိုတော့မဟုတ်ဘူးเนาะမိတ်ဆွေတို့ကြိုက်တာရေးလို့ရအဲ့ဒီကောင်ဆက်လက်မှတ်မယ်เนาะဆက်လက်မှတ်ပြီးတော့ရင် utility ကနေ plug in plug in ကနေ bullet and numbering ကိုနှိပ်မယ်နှိပ်ပြီးတော့ရင် okay ဒီခါကျရင်ကျွန်တော်တို့ custom ပေါ့နော်ကိုယ်စိတ်ကြိုက်ထားမယ်ဆိုရင်ဒီမှာ1 2 3 4 5 5ခုပဲရှိရယ်ကိုယ်စိတ်ရိုက်ထားမယ်ဆိုရင် edit edit ကိုနှိပ်လိုက် edit edit ကိုနှိပ်လိုက်နှိပ်ပြီးတော့ဒီမှာ font ဆိုတဲ့နေရာမှာကျွန်တော်ကဘာရေးထားဆိုတော့ window ကိုရေးထားအဲ window ထဲမှာဘာရှိလဲပေါ့နော်ကျွန်တော်လိုချင်တဲ့ပုံရှိတာပေါ့ဥမာဖုံးပုံလေးတွေ့တယ်ဖုံးပုံလေးနှိပ်ဒါမှမဟုတ်လေရင်ပြန်ပုံနှိပ်မလားအဲဒါမှမဟုတ်ရင်나이ပုံနှိပ်မလားပေါ့အဲကျွန်တော်က나이ပုံရွေးလိုက်မယ်ရွေးပြီးတော့ရင် okay နှိပ်မယ်အဲ့ဆိုတော့ဒီမှာ나이ဖြစ်သွားပြီ나이ဖြစ်ပြီး okay နှိပ်လိုက်အဲ့ဆိုဒီရဲ့အရှိမ나이ဖြစ်သွားတာတွေ့ရမှာဖြစ်ပါတယ်တေချာကြည့်ကြည့်ပါမိတ်ဆွေတို့나이ဖြစ်သွားပြီเนาะအဲ့တော့နောက်တစ်ခုထပ်ထည့်မယ်နောက်တစ်ခုထပ်ထည့်မှာဖြစ်တဲ့သူ့ကိုဒီကကြာမြန်မာလိုရေးမြန်မာလိုရေးမယ်เนาะwin researcher မြန်မာလူကကာလာနေကောင်းလာနေကောင်းတာ okay အဲ့လားကိုလုပ်လိုက်မယ်နော်အဲ့တော့တော်တော်ဒီစာကို select မှတ်မယ် select မှတ်ပြီးတော့ရင် utility ကနေ plug in plug in ကနေ bullet and number ကိုနှိပ်မယ်ဒီမှာရှိပြီးသားကြီးကြိုက်လားမကြိုက်ဘူးဆိုရင် edit ကနေကိုကြိုက်တဲ့ပုံပေါ့နော်ဥမာ window မကြိုက်ဘူးဆိုတော့နောက်ထပ် window 2ရှိမယ်အဲ့ window 2ကနေကိုကြိုက်တဲ့ပုံတွေရွေးလို့ရဥမာလဝကတိုင်လားကြိုက်တယ်ဆို okay နေလိုက်နော်အဲ့မှာကျွန်တော် numbering သွားမယ် numbering မှာ 1 2 3 နဲ့ပြချင်တယ်ဆိုတော့ alphabet ကနေ alphabet number 1 2 3ကိုရွေးမယ်ပြီး okay နေလိုက်အဲ့ဆိုဒီမှာမြန်မာလို 1 2 3 ဆိုရင်မှအဲတက်ပေးနေလိမ့်မယ်နော်အဲ့တော့ message တွေကဒီမျိုး list တော့ထည့်ပြီးတော့ list ပြန်ဖြုတ်ချင်တယ်အဲမခတ်ပါဘူးအဲ့ list တွေကို select မှတ်ပါ utility ထဲကနေ plug in ကိုနှိပ်မယ်အဲ bullet and numbering ကိုပြန်နှိပ်မယ်ပြီးရင်ဘာလုပ်မလဲဆိုရင် remove remove ဆိုတဲ့ဟာကိုနှိပ်လိုက်မယ်ပြီးရင် okay ကိုနှိပ်မယ်အဲ့ဆိုရင်တော့ဒီမှာပြုတ်သွားပြီနော်ပြုတ်သွားပြီအဲ့ဒါပြန်ထည့်မယ်ဆိုရင် select ပြန်မှတ် utility ထဲကနေ plug in bullet and numbering ကိုပြန်သွားမယ်ကနန်းနေနဲ့ထည့်ခြင်းနဲ့ဆိုရင် number ကိုနှိပ်လိုက်နှိပ်လိုက်တော့1 2 3ကြိုက်လားရောမအက္ခရာကြိုက်လား ABC ကြိုက်လားရောမအက္ခရာကြိုက်တယ်ဆိုရောမအက္ခရာကိုနှိပ် okay ကိုနှိပ်လိုက်အဲ့ဒါတော့ရောမအက္ခရာရင်းနဲ့ပြသွားပြီ
Of no, Alam Ho could say I tajin as ole Yarabe. A la general dimu salon to tilly be a lodo yard lazaro, mohobuno, no sapai di ole lodo yard. A la general carre let you piado lime sapai di loni overno. And I moved to Nedjano street lime, no? A sabine login after that, you know, the massa salinate lime computer is a electronic. DEVIC device, mana? Allow control A, control C, copy kulai me, control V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 . Okay, jadi, allow saja. Allow jenama di kau sampai ke selamat me. Control C ni copy kulai, kulai ni mana? Jang C me, control V ni, jang C me, control V, jang C, control V. Okay, jadi, I sampai, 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 lima ke list lupa jenama pada tu, sampai lima ke selamat me. Utility dia plug in tega. Bulan number yang kau name, ama 123 ni apa jenis nafila tu 12 number bulan pin nilai mana bulan pin nilai mana, aku yang jenis 123 ni apa jenis nafila tu number name 123 name pi ok nilai mana, ada di mana 123 ni pi ni mana pi bar, macam mana pi yang pujian ni soalnya tu selam malai no selam malai dua, kita lihat dia apa yang dia ni bulan number mana ramu ni Okay, ini lah asalnya piak tua me. Yang terakhir tu lah selama utility dia ni, plan dia ni, bulan nama dia ni, kau sejajar tajin asalnya, bulan mah kau sejajar tajin, ada kau ni, ni itu apa? Pembong ni bila okay ni lah, bila okay ni lah, ada tu mah pembong ni ni piak tua me. Kalau ribut dengan zat di luar apa? Bulan nama dia terdua ni jauh dengan jauh dua piak barai. Bulan number utility dia, plan dia, bulan number.